मिंगला वाशे टीनी का रो कंडीशनर फॉर्मेटिंग को तो बिडो मा इज़ेरे मशीन ने लासें सहीने को कलरी छे जमारे अन्नो सहीने को कलरी छे जमारे बलु छे अमले सूर्य तेंगे साली को माउली टिया का मीठा राप छे अट्रे चिबिया का माउली ने अटुडू अच्छा तुरीले तीलो या आ शेरीले लोग पे माप छपारे आलू मिंगला वा लाइसे पेश करने न्यूट्रिशन ตาลีก็มองเลียวก็มีท่าราลีก็พาเลสรู้ชื่อเนี่ยตุกาที่เอ็งเซเรมาชินีเดซินีเดมาตุตวินท่าเรซินีเดก็รออ่าลาเรตะละจีนสีชิเลยเมบ่เนาะอะแล้วดาลีก็รอจีบยาก็อ่าจีบยาเยใส่มันลีเนี่ยซินีอุตวินท่าราผิดไปแล้วดีมาส่วนตะละจีนสีเยวินีเดซินีนี่ชิเลยเมจันนวารีส่วนจันนวารีเฟบรุอารีมาร์ชเอพริลเมย์บ่เนาะอะแล้วดีโลตะละจีนสีวินีเดซินีนี่ชิเลยเมดีบะมาก็รอดาก็ ကိုယ့်ရဲ့လုပ်ငန်းတစ်ခုနဲ့တစ်ခုပေါ်မှာမတူတဲ့အတွက်ကြောင့်မလို့စာရင်းတွေကတော့ဒါတော့ကိုယ့်ရဲ့လုပ်ငန်းတစ်ခုနဲ့တစ်ခုတူမှာမဟုတ်ပါဘူးဒါလေးကိုမိညာပြီးတော့လက်တွေ့လုပ်ငန်းမှာအသုံးပြုကြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာဆိုလို့ရှိရင်သူကမန်နေအိုင်ဒီတွေအိုင်တမ်နေတွေပရိုက်စ်တွေကွန်တီတီတွေကိုကြည့်ပြတာပေးထားပါတယ်အဲ့ဒီထဲမှာသူရောင်းရတဲ့တန်ဖိုးပ
ကြမှာတာလည်းယင် तुगा अम्याजों टंबो को कालाटे याऊने तम्मे में अनेजों टंबो को रो कालाटे याऊने तम्मे में आ दो भी में टी शॉ अम्या सही नहीं सोल्यूशन ये ना शॉ अम्या सोलाटे अन्नो अन्नो गन्ना नहीं पालागे रे सोल्यूशन ये अरे अन्नो गन्ना नहीं गोले कालाने तीतं ख्वेज ने बो अरे लोले ख्वेज ने सोल्यूशन ये चिबारो ट्रचया में फंक्शन ले शिवारे ढालीगारो बाले सोल्यूशन ये ဒါလေးကတော့ဒီအကြီးဆုံးဂိမ်းအငယ်ဆုံးဂိမ်းရှာတဲ့မက်ဆီမမ်မီနီမမ်ဖန်ရှင်လေးအသုံးပြုပေးရမှာဖြစ်ပါတယ်။ဒါဒီနေရာလေးမှာမက်ဆီမမ်ပေါ့။ပြီးရင်ကိုအတွက်ချင်တဲ့အပိုင်းလေးကိုဆက်လက်ကလေးပေးခဲ့လို့ရတယ်။အဲဒါလေးခောက်ချလိုက်တယ်ဆိုလို့ရှိရင်သူကဒီမှာအမြင့်ဆုံးတန်ဖိုးလေးပြပေးပါလိမ့်မယ်။တကယ်လို့ကိုကအနှိမ့်ဆုံးတန်ဖိုးကိုတိချင်တယ်ဆိုရင်မီနီမမ်ကိုသုံ
ပြီးရင်ကွင်ဘိတ်အန်တာလီခောက်ချလိုက်တယ်ဆိုရင်သူကဒီထဲမှာအနေဆုံးတန်ဘိုးလေးတွေကိုပြပေးပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့စည်ရင်ထဲမှာကိုကအနေဆုံးတန်ဘိုးဘယ်လောက်လဲမြင့်ဆုံးတန်ဘိုးဘယ်လောက်လဲဆိုတာကိုသိမှတာလင်ကာလာချဲလို့ရမှာဖြစ်ပါတယ်အဲ့တော့ကြည့်ပြကဘယ်လိုလေးတုံးထားလဲဆိုလို့ရှိရင် price မှာအမြင့်ဆုံးတန်ဘိုးတွေဖြစ်လာပါတော့ဒီအကွက်ကလေးကအောက်မှာရှိတဲ့အကွက်တွေအားလုံးထဲမှာဆိုလို့ရှိရင် အမြင့်ဆုံးတန်ဖိုးဟုတ်လားဆိုတာကိုမေးကြည့်ချင်တယ်အဲ့ဒီလိုမေးကြည့်ချင်တယ်ဆိုလို့ရှိရင်သူနဲ့ကက်လျက်ဘေးကက်လျက်ပေါ့နော်ဘေးကက်လျက်ဘက်ဘေးဆိုရီဘေးကက်လျက်နေရာတနေ့ရရမှာဘာလုပ်မလဲဆိုရင်ကစာလေးချလိုက်ပါပြီးသွားပြီဆိုမှညီမချင်းလေးထိုးခဲ့လိုက်ပါပြီးပြီဆိုရင်ဒီအကွက်ကလေးပြီးရင်ညီမချင်းလေးထိုးမယ်အကြီးဆုံးဂိမ့်တန်ဖိုးကိုရှာချင်တာဖြစ်တဲ့အတွက်ကြောင့်မလို့
ကိုအတွက်ချန်နယ်အကွာအကုန်လုံးကိုဆက်လက်ကလေးပေးပါအဲ့တော့ကြည့်ပြဒီလိုက်စပေ့ချ်မှာဆယ်ရက်ဖရင့်စ်နဲ့ပတ်သက်ပြီးတော့မှာရှယ်ရင်းလေးလုပ်ပေးထားတာရှိပါတယ်အဲ့ဒါလေးကဒီမှာအတော့ဝင်လာပါပြီဆယ်ကွက်တွေအားလုံးဒီဆယ်ကွက်တွေနဲ့ပဲကြည့်ချင်တာပေါ့နော်အောက်ကိုရောက်တယ်ဆိုရင်လေဒီဖိုးကနေဒီ19အထိပဲအလုပ်လုပ်ချင်တယ်ပေါ့အဲ့ဒီလိုအလုပ်လုပ်ချင်တယ်ဆိုလို့ရှိ
shocker ka function ki fo phit par de da so yin di ma fo le nei lai me pin queen le pai me under khauk cha lai me pi twa yin auto fill le ne auk ko swa cha pai lai ba swa cha lai de a kha ma a ji song kain tan bo phit de se kwat ti ba a nei ne pya pai me le so yin true a nei ne pya pai ba lai me a lo be ကိုကအငယ်ဆုံးကိန်းကိုကြည့်ချင်တယ်ဆိုလို့ရှိရင်လည်းကြည့်လို့ရပါတယ်အငယ်ဆုံးကိန်းကိုကြည့်ချင်တယ်ဆိုရင်ညီမချင်းလေးထိုးပေးပါပြီးသွားရင်ဒီအကွက်ကလေးပြီးသွားရင် equal minimum ပေါ့ပြီးရင်ကိုတွက်ချင်တဲ့အပိုင်းလေးကိုဒီမှာ select ကလေးပေးပါပြီးရင်ကွင်းလေးပိတ် under လေးခောက်ချလိုက်မယ် auto fill လေးနဲ့အောက်ကိုဆွဲချလိုက်မယ်ဒါဆိုရင်ဒီထဲမှာ sorry lock ချခဲ့ပေးပါနော် lock ချခဲ့ပေးပါ
Pigan auto fee net stretch ake like de soroche and detail ma anezon tambogo tuga true and ne tape vale me tekelo ko ga di minimum dread so ye anno address tita tongsi arom lorobu tekelo ko ga anno address tita tongchin ne soroche yeno jiraroga anno so senza jime negative chede address amuru tua zero wo tevido senza me a pound pago twa chin ne soroche ye greater than 0 net to me negative anou bag ko twat chin ne so lo shin yin no less than 0 tha bi lo twat pa ya ma phit par de da so yin anou de ko kala che chin ne so yin let shi ganan ga 0 the nge la lo chi mya ro ga me ya ma phit par de da so yin di ma nyi mya chin le thoe me pi daw di akwat khle ga less than 0 anda le khaw cha lai pin auto fee ne swet cha lai de so lo shin yin tu ga 0 out ပြောမယ်ဆိုရင်အနှုတ်ဖြစ်တဲ့အကွက်တဲ့အကုန်လုံးမှာ true ဆိုပြီးတော့ထွက်လာပါလိမ့်မယ်အဲ့တော့ကိုကဒါ formula တွက်တာတော့ဒီထိကအဆင်ပြေသွားပြီသို့ပေမဲ့ကိုကရချင်တာ formula ရချင်တာမဟုတ်ဘူးအဲများတဲ့လနဲတဲ့လမှန်မှအယောင်ချဲ့ချင်တာဖြစ်တဲ့အတွက်ကြောင့်ဒါလေးကိုဘာနဲ့ချိတ်ဆက်ပြီးတွက်ရမလဲဆိုရင် conditional formatting နဲ့အသုံးပြုပြီးတော့တွက်ချက်ရမှာဖြစ်ပါတယ်။ဒါဆိုရင်ဒီမှာရှိနေတဲ့ထွက်နေတဲ့ function ကိုကလစ်နှစ်ချက်နဲ့ညီမြချင်းကစပြီးတော့ copy ကူးပေးပါ။ညီမြချင်းခြံခဲလို့မရပါဘူးနော်။ဒါဆိုရင်ဒီမှာ select ကလေးပေးပါ။ပေးပြီးသွားပြီဆိုရင် keyboard shortcut ကနေ control ရဲ့ C ရဲ့နှိပ်ပေးပါ။ control C ပြီး enter ခောက်ပါ။ဒီနေရာမှာတတိထားပါစိတ်မလောပါနဲ့နော်။ enter ခောက်ပါ။ခောက်ပြီးသွားပြီဆိုရင်ကိုချဲခြင်းနဲ့အကွက်တွေကိုဆက်လက်ပေးပေးပါဆက်လက်ကလေးပေးပါပြီးသွားရင် conditional formatting ကိုသွားပေးပါပြီးရင်ကျမတို့ကကိုယ်တိုင်စိတ်ကြိုက် function ကိုသုံးထားတာဖြစ်တဲ့အတွက်ဒီမှာ new rule ဆိုတာလေးကိုနှိပ်ခက်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ new rule လေးကိုယူလိုက်မယ်ပြီးရင်ဒီမှာ use formula ဆိုတာလေးရှိပါတယ်ဒီမှာ cursor လေးချ control ရဲ့ v ရဲ့နှိပ်လိုက်ပါအဲ့တော့ဒီအတိုင်းထားလို့မရပါဘူးဒီမှာ D4 ဆိုရင်ကိုကအတိကဘဲကောလံတွေကိုစစ်မှာလဲပေါ့နော်ဒီကောလံကိုပဲစစ်ချင်တယ်ဆိုရင်ဒီကောလံရဲ့အရှိမလော့ချခဲ့ပေးရပါတယ်ဒီလိုမျိုးလေးချခဲ့ပေးရပါတယ်ပြီးသွားပြီဆိုရင် format အယောင်လေးချခဲ့ပါပြီးရင် OK နှိပ်ခဲ့ပါ OK နှိပ်ခဲ့ပါဆိုရင်ဒီနေရာမှာအမြင့်ဆုံးလJanuary လဆိုရင် January လပြပေးပါလိမ့်မယ်။အဒါကအမြင့်ဆုံးတန်ဖိုးကိုပြပေးတာဖြစ်ပါတယ်။တကယ်လို့ကိုကဒီနေရာမှာအခြားအကွက်မှာအိမ်ကနန်းမြင့်သွားတယ်ဆိုရင်လည်းသူကအဲ့ဒီမြင့်တဲ့ data ကိုလိုက်ပြီးတော့ပြပေးမှာဖြစ်ပါတယ်။အဲ့တော့အနှိမ့်ဆုံးလဲအလားတူပါပဲ။အနှိမ့်ဆုံးကိုတုံးချင်တယ်ဆိုရင်ကိုတွက်ချက်ထားတဲ့ minimum ကိုသွားပေးပါ။နှစ်ချက်နှိပ်ပါ။ select ကလေးပေးပါ။ control C enter လေးခောက်ချလိုက်ပြီးသွားပြီဆိုရင်ဒီမှာရထားတဲ့အဖြေကို select ကလေးပေး conditional formatting ကိုသွား new rule ကိုသွားပြီးရင် use formula ကိုသုံး control ရဲ့ v ရဲ့နှိပ်ခဲ့ပေးလိုက်ပါ format အယောင်လေးထည့်ခဲ့မယ် okay လေးနှိပ်ခဲ့လိုက်မယ် okay လေးနှိပ်ခဲ့လိုက်မယ်ဒါဆိုရင်သူကဒီနေရာမှာအနှုတ်တန်ဖိုးတွေကိုပြပေးပါလိမ့်မယ်အလားတူပဲ0ဆိုလဲ0အဲ့ဒီအတိုင်းလေးအသုံးပြုလို့ရပါတယ်ဒါဆိုရင်ဒီသင်ခန်းစာလေးကဒီကိုယ့်ရဲ့ data တွေထဲမှာအမြင့်ဆုံးတန်ဖိုးအနှိမ့်ဆုံးတန်ဖိုးတွေကို color တွေနဲ့ချက်ခြင်းနဲ့အခါမှာအသုံးပြုလို့ရတဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်ဒီသင်ခန်းစာလေးကကျမတို့83နဲ့တူတွေဘယ်နယ်ပယ်ကပဲဖြစ်ဖြစ်ပေါ့နော်ဟို accounting နယ်ပယ်ရပဲဖြစ်ဖြစ်ပေရို3နဲ့တူတွေပဲဖြစ်ဖြစ်အဲ့ဈေးကို specialize သွားတဲ့သူတွေပဲဖြစ်ဖြစ်ဒီသင်ငန်းစာလေးကအသုံးဝင်ပါတယ်အဲ့တော့ဒီသင်ငန်းစာလေးကိုလေ့ကျင့်ကြည့်ပါလုပ်ငန်းခွင်မှာidea လေးနည်းနည်းလေးပြောင်းပြီးတော့သုံးကြည့်ပေးပါဘာလို့လဲဆိုတော့လုပ်ငန်းတစ်ခုနဲ့တစ်ခုမှာအသုံးပြုတဲ့ idea ချင်းအသုံးပြုပုံချင်းမတူတဲ့အတွက်ကြောင့်မလို့ပါနော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်မတူညီတဲ့ excel lesson တွေနဲ့ပြန်လာခဲ့ပါမယ်နောက်ထပ် live တွေလည်းထပ်ပြီးတော့လွှင့်ပေးပါမယ်နော်နောက်ထပ်သင်ချင်တဲ့သင်ငန်းစာလေးတွေရှိတယ်ဒီသင်ငန်းစာလေးကမိတ်ဆွေတို့အတွက်တကယ်ကိုအကျိုးရှိတယ်ဆိုလို့ရှိရင် comment မှာစာလေးတစ်ခုခုရေးခဲ့ပေးပါနော်ဒါဆိုရင်ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေပါစေရှင်